အားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့ကာတွန်းပုံမြင် channel လေးကနေပြန်လည်ကြိုဆိုလိုက်ပါရရှင်ဒီနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့ပုံမြင်လေးကတော့မိတွေတယောက်ရဲ့ချက်ချင်းမြတာဆိုတဲ့ပုံမြင်လေးပဲဖြစ်ပါရရှင်ကျမကတော့အစီအစဉ်တင်ဆက်သူဆိုပြီးပါဒုရကဝတိဆိုတဲ့အမျိုးသမီးကိုကြည့်လိုက်ရင်တော့ကာရန်ရဲ့မိတွေမှမှဘယ်သူမှမသိနိုင်ပါဘူးကာရန်ရဲ့အမေတေဆုံးကွယ်လွန်သွားပြီးနောက်တစ်နှစ်ပြည့်သွားတဲ့အချိန်မှာကာရန်ရဲ့အဖေကလည်းနောက်ထပ်အိမ်အောင်ပြုခဲ့တာပဲဖြစ်ပါတယ်ပထမပိုင်းမှာဆိုလို့ရှင်တော့ဒုရကဝတိရဲ့ချစ်ချင်းမြတ်တာတွေကိုကြည့်ပြီးတော့လူတွေကပြောဆိုနေခဲ့ကြပါတယ်ဒါရီအကုန်လုံးကအပေါ်ယံသူမလှုပ်ပြနေတာပဲဖြစ်ရမယ်နောက်ဆုံးမှာတော့မိတွေးမဆိုတာမိတွေးမပါပဲသူများရဲ့ခလေးကိုဘယ်တော့မှအချစ်တွေအများကြီးပေးနိုင်မှာမဟုတ်ဘူးအကိုတို့ကျွန်တော်ပြောတာမယုံဘူးဆိုလို့ရှင်တော့တတိချာချာစောင့်ကြည့်နေလိုက်တစ်နှစ်မပြည့်ခင်မှာပဲသူ့ရဲ့ချစ်တွေအကုန်လုံးကပျောက်ကွယ်သွားလိမ့်မယ်ဒါပေမဲ့ဒုရကဝတိဆိုတဲ့အမျိုးသမီးကတော့လူတွေအားလုံးရဲ့ထင်မြင်ယူဆချက်ကိုပြောင်းပြန်ဖြေအောင်လို့ရိုက်ချိုးပြခဲ့ပါတယ်။အချိန်နဲ့အမျှသူကကာရန်ဆိုတဲ့အကောင်လေးကိုပို့ပြီးတော့ချစ်ပေးခဲ့ပါတယ်။သူ့ရဲ့သားအရင်လေးတယောက်လိုပဲပေါ့။တရက်မှာတော့ရုပ်တရက်ပဲအရှုပ်တယောက်နှလုံးရောဂါဖောက်လာခဲ့ပါတယ်။သူကလည်းနောက်ဆုံးအချိန်ကိုရောက်နေပြီဆိုတာကိုသိသွားခဲ့ပါတယ်။အလုံးနဲ့သူကဒုရကဝတိကိုအနာကိုခေါ်ပြီးတော့ပြောခဲ့ပါတယ်။ဒုရကဝတိရဲ့ငါမေးစီကနေပြီးတော့ဘာတခုမှမတောင်းဆိုခဲ့ပေမဲ့မင်းကပျော်ရွှင်မှုတွေအားလုံးငါ့ကိုရောက်အောင်လုပ်ပေးခဲ့တယ်။အခုဆိုလို့ရှင်တော့တိတ်မကြခင်မှာငါတေဆုံးကွယ်လွန်သွားရမယ့်အချိန်ကိုရောက်နေပြီ။ငါမတေခင်မှာမေးစီကနေပြီးတော့တောင်းဆိုစရာတခုပဲရှိတယ်။အခုလောကကြီးမှာငါရဲ့တားလေကရန်အတွက်ဘယ်သူမှမရှိတော့ဘူး။သူ့အတွက်အဖေရောအမေရောအရာအားလုံးကအခုမင်းပဲဖြစ်သွားပြီ။ငါလောကကြီးထဲမှာမရှိတော့ဘူးဆိုလို့ရှင်လဲမင်းအရင်တုန်းကသူ့ကိုအရန်ချစ်ပေးခဲ့တယ်လို့မျိုးပဲဆက်ပြီးတော့ချစ်နေပေးပါ။ဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဖြစ်စေခြင်းတလိုမျိုးပဲဖြစ်လာပါလိမ့်မယ်ဘာမှစိတ်မပူပါနဲ့အဲ့လိုမျိုးမှားကြပြီးတဲ့နောက်မှာတော့အရှောကလည်းကွယ်လွန်သွားခဲ့ပါတယ်သူယောက်ျားကိုသူကလည်းနောက်ဆုံးတချို့ပေးခဲ့ပါတယ်ဒီနောက်မှာသူရဲ့တာဝန်တွေအားလုံးကိုလည်းကောင်းကောင်းမွန်မွန်ထမ်းရွာခဲ့ပါတယ်သူကတော့တရက်လုံးအိမ်မှာထိုင်ပြီးတော့အလုပ်တွေလုပ်နေခဲ့ပါတယ်သူရဲ့သားလေးကရန်ကိုတော့ဘာတခုမှလိုအပ်ချက်မရှိအောင်လို့ပြပြဆုံဆုံထားခဲ့ပါတယ်သူကကရန်ကိုအကောင်းမွန်ဆုံးဆိုတဲ့ကြောင့်တစ်ချောင်းမှပညာသင်ကြားစေခဲ့ပါတယ်။တရမှာတော့နောက်ဆုံးဒုရကဝတိရဲ့ကြိုးစားပန်းစားနဲ့အားထုတ်မှုတွေအကုန်လုံးကအရာထင်လာခဲ့ပါတယ်။ကရန်ကလည်းမြို့ပေါ်မှာရှိတဲ့အရန်ကိုနာမည်ကြီးပြီးတော့အလုပ်ကိုင်ကောင်းတဲ့ကုမ္ပဏီတစ်ခုမှအင်ဂျင်နီယာတစ်ယောက်ဖြစ်သွားခဲ့ပါတယ်။အရာနဲ့အတူတူဒီကြိုးစားအားထုတ်မှုတွေအားလုံးကလည်းဒုရကဝတိအတွက်ဆိုးကျိုးတစ်ခုဖြစ်စေခဲ့ပါတယ်။အဲ့ဒါကတော့အချိန်မတိုင်ခင်မှာပဲဒုရကဝတိတယောက်တတော်လေးကိုအိုမင်းသွားခဲ့ပါတယ်။သူမငယ်ဘဝတစ်ခုလုံးအစမတန်းအလုပ်တွေစူးစမ်းပြီးတော့လုပ်ကိုင်းခဲ့ရဲမဟုတ်လားသူကအခုဆိုလို့ရှင်တော့သူရဲ့အချိန်အတော်များကိုအိမ်မှာပဲနေပြီးတော့ဖျားပူဇော်ပွဲတွေလုပ်ဖျားရှိခိုးနေနေဖျားတရားပဲလုပ်ကိုင်းနေနေနေထိုင်နေခဲ့ပါတယ်တရမတော်ဒုကဝတိကလည်းသူရဲ့အခန်းလေးထဲမှာထိုင်ပြီးတော့စန်းစာအုပ်ကိုဖတ်နေခဲ့ပါတယ်နေပါအောင်တာလေးရဲ့ဘယ်သူလဲဒါဘယ်သူကိုခေါ်လာခဲ့တာလဲအမေဒါကမန်ဂျီလီပါကျွန်တော်သူ့အကြောင်းကိုအမေကိုပြောပြဘူးတယ်လေအမေရဲ့အော်ဟုတ်ပြီဟုတ်ပြီတားလေးအမေကိုပြောပြဘူးတာပေါ့အေးအမေတရိရပြီအမေရဲ့တော်ရမယ့်ချွေးမလေးကချောလိုက်တာအရန်ကိုလှပတာပဲတကယ်ကိုလမင်းလေးအတိုင်းပါပဲလားအမေကျွန်တော်ကတော့သူ့ကိုတခါတည်းပြောပြီးသွားပြီအမေကသူ့ကိုသဘောမကျဘူးဆိုလို့ရှင်ကျွန်တော်ကတော့သူ့ကိုလုံးဝလက်မထပ်နိုင်ဘူးဆိုပြီးတော့လေအော်လူဆိုးကောင်ရဲ့အမေကိုဒီလိုမျိုးလာပြီးတော့ပြောစရာလားအမေကသဘောတူပါတယ်ဘာဖြစ်လို့ဒီလိုပြောနေရတာလဲအမြန်ဆုံးလက်ထပ်ဖို့အတွက်စီစဉ်လိုက်တော့ပြီးသွားလို့ရှင်တော့အမြန်ဆုံးမိလေးတယောက်ချီခိုင်းလိုက်တော့ဒီနောက်မှာတော့ကရန်နဲ့အန်ဂျလီတို့နှစ်ယောက်စလုံးကလည်းကြီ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 းခခဏနာလက်ထပ်ခဲ့ကြပါရီမင်္ဂလာဆောင်ပြီးတော့တနည်းပြေးသွားတဲ့အချိန်မှာပဲကရန်နဲ့အန်ဂျလီတို့နှစ်ယောက်စလုံးကလည်းတာယောက်ကြားလေးတယောက်မွေးဖွားခဲ့ကြပါရီသူတကဝတီကလည်းခလေးလေးကိုကြည့်ပြီးတော့အရန်ကိုပြောရွှင်နေခဲ့တာပေါ့သူကလည်းခလေးကိုသူကိုယ်တိုင်ပဲနာမည်ပေးခဲ့ပါရီသူပေးခဲ့တဲ့နာမည်ကတော့ရာဂျူးပဲဖြစ်ပါရီအခုတော့တရက်အလုံးသူကသူ့ရဲ့မိလေးနဲ့ဆော့ကစားနေပြီးတော့ခလေးကိုပဲပြုစုပေးနေခဲ့ပါတယ်။အဖွားဖြစ်သူကတော့ခလေးနဲ့ဆော့ကစားနေရင်းနဲ့စေလိန်ပေးနေရင်းနဲ့ခလေးရဲ့ခန္ဓာကိုယ်ကိုစီနဲ့နှိမ့်နယ်ပေးနေရင်းနဲ့အကုန်ဆုံးနေခဲ့ပါတယ်။တစ်ဖက်မှာအန်ဂျလီရဲ့ပုံစံကလည်းတဖြည်းဖြည်းနဲ့ပြောင်းလဲလာခဲ့ပါတယ်။ဟွန်းဒီအဖွားကြီးကလေတရက်အလုံးဘာအလုပ်တစ်ခုမှတော့လုပ်တာမဟုတ်ဘူး။ခလေးကိုပဲကင်ပြီးတော့တရက်အလုံးထိုင်နေတယ်။ဒီလိုနဲ့တရက်မှာကရန်ကလည်းသူ့ရဲ့ရုံကနေပြီးတော့အိမ်ကိုပြန်လာခဲ့တဲ့အချိန်မှာပေါ့။ကဲဘလို့ဖြစ်တော်လဲမိမကြီးအရာအလုံးအစဉ်ပြေးလားဒီနေ့မင်းကိုကြည်ရတာတတော်လေးကိုစိတ်ညစ်နေတဲ့ပုံစံပဲမျက်နှာလည်းမကောင်းပါလားဘာတွေဖြစ်နေရလဲဆိုတာငါ့ကိုပြောပြစမ်းမအောင်ကွာရှင်ကျမကိုဘာမှအလောက်ထိလာမေးမနေပါတော့နဲ့ကျမလည်းတတော်လေးကိုစိတ်ပြက်တယ်ရှင်ရဲ့အမေကတတော်လေးကိုစိတ်ရှုပ်စရာကောင်းတာပဲသူ့ကြောင့်လည်းကျမတတော်လေးကိုစိတ်ပြက်နေပြီတရက်အလုံးသူကဘာအလုပ်အကိုင်းမှရှိတာမဟုတ်ဘူး
ပြီးတော့ဘာအလုံးမှလည်းအိမ်မှာဝိုင်းပြီးတော့ကူလောက်ပဲမရှိဘူးမနှံ့မိုးလင်းအစောကြီးထားပြီးဆိုတာနဲ့ဒီအိမ်ရဲ့အလုပ်တွေအားလုံးကျွန်မတယောက်ထဲပဲတင်းကျုံပြီးတော့လုပ်နေရတယ်။အော်မိမရဲ့မင်းကလည်းဘာလို့ဒီလိုစကားတွေကိုပြောနေရတာလဲ။မင်းဒီလိုစကားတွေပြောနေရမယ့်အချိန်မဟုတ်တော့ဘူးလေ။အမေရဲ့အသက်အရွယ်ကိုလည်းကြည့်ပါဦး။အမေရဲ့အသက်အရွယ်ကဒီအိမ်အလုပ်တွေအကုန်လုံးကိုလုပ်နေရမယ့်အသက်အရွယ်မှမဟုတ်ကြပဲ။ပြီးတော့အမေကလည်းအမေရဲ့ငယ်ရွယ်နှုတ်ပြမှုတွေအကုန်လုံးငါအတွက်ပေးဆက်ထားခဲ့တာပဲ။ဒင်းအတွက်ငါအတွက်သူမလုပ်ပေးခဲ့တဲ့အရာဆိုတာဘာများရှိလို့လဲ။သူလုပ်ပေးခဲ့တဲ့အရာတွေအတွက်ငါတို့ကျေးဇူးဆက်လို့တော့မကုန်သေးပါဘူးကွာ။အခုတော့အမေအသက်လည်းကြီးနေပြီဘာမှလည်းမလုံနိုင်မကိုင်းနိုင်တော့ဘူးဆိုတော့အမေအနားယူရမယ့်အချိန်ရောက်နေပြီအေးအေးစစ်စစ်နေပါစေအနားယူခွင့်ပေးလိုက်ပေါ့တကယ်လို့အမေအိမ်လုံးတွေအားလုံးကိုတယောက်တည်းမလုံနိုင်ဘူးဆိုလို့ရှင်လေအိမ်လုံးတွေကိုကူလုပေးမယ်အိမ်ပေါ်လေးပါလေတယောက်လောက်ရှာလိုက်ပါလားအမလေးမသိလို့ရှင်ကျမကပဲလူဆိုးမကြီးကြနေရပဲဘယ်လောက်ထိအလွယ်တကူအလုပ်သမားရှာဖွေလို့ရမယ်ဆိုလို့ရှင်ကျမကရောဒီလိုစကားတွေကိုရှင်ကိုတကူတကလာပြောနေပါမလားအလုပ်သမားရှာရတာလွယ်ကူတဲ့ကိစ္စလို့များရှင်ကထင်နေရသေးတယ်ကျမအသည့်တွေအကုန်လုံးကိုလည်းပြောပြီးသွားပြီဒီအိမ်ကြီးချင်းတွေအကုန်လုံးကိုလည်းကျမပြောထားတယ်ဒါပေမဲ့အလုပ်သမားတယောက်မှရှာလို့ကိုမရဘူးဖြစ်နေရဲ့လေဘယ်လိုလုပ်ရမလဲအရင်နေမှာတော့စကားကဒီအတိုင်းပဲပြီးဆုံးသွားခဲ့ပါတယ်ဒီလိုနဲ့နောက်ပိုင်းမှာအန်ဂျလီရဲ့စိတ်ထဲမှာတော့သူ့ခမားနဲ့ပတ်သက်ပြီးတော့အမုန်းတရားတွေကတော်တော်လေးကိုများလာခဲ့ပါတယ်ဒီလိုနဲ့ပဲနှစ်အနေငယ်ကုန်ဆုံးသွားခဲ့ပါတယ်သူ့ရဲ့ကလေးလေးရာဂျူကလည်းအသက်9နှစ်အရွယ်ကိုရောက်ရှိလာခဲ့ပါပြီဘူးဆိုရင်တော့ကလေးကကြောင်းတက်ရမယ့်အရွယ်ကိုရောက်လို့ကြောင်းလဲတက်နေခဲ့ပါတယ်။တစ်ဖက်မှာအိမ်မကတော့အန်ဂျလီကတနာစရာကောင်းတဲ့ဒုရဂဝတီကိုစိတ်ဒုက္ခတွေတတော်လေးပေးနေခဲ့ပါတယ်။ဒုရဂဝတီကလည်းအိမ်လုံးတွေအကုန်လုံးကိုသူရဲ့ချွေးမနဲ့သားလေးသဘောကျအောင်လို့ကောင်းကောင်းမွန်မွန်နဲ့တတန့်ရှင်းရှင်းတတရက်လှုပ်ပေးခဲ့ပေမဲ့အသက်အရွယ်ကြီးရနေတဲ့အတွက်ကြောင့်မလို့အမားတစ်ခုမဟုတ်တစ်ခုကတော့အမြဲတမ်းဖြစ်ပွားလေးရှိပါတယ်။အဒီနေမှာလည်းဒါဘော်ရီလောက်ထားတာလဲအမေထပ်ပြီးတော့ဖြစ်ပြန်ပြီလားအမေတပြက်စီလန်းနေနေဒီမှာခွက်ကိုမတွေ့ဘူးလားခွက်ကိုချက်ပြီးတော့ခွဲလိုက်ပြန်ပြီဟုတ်လားအမေကဒီခွက်လေးတို့ခွက်ကိုတော့မှတတိချာချာမကင်ထားနိုင်ဘူးလားအဲ့ဒီအချိန်မှာပဲအဲ့ဒီနေရာကိုသူ့ရဲ့မြေလေးရာဂျူရောက်လာခဲ့ပါတယ်အမေကလည်းဘာဖြစ်လို့ဒီဘာမဟုတ်တဲ့ခွက်လေးတစ်ခွက်ကွဲသွားတာနဲ့ပဲအဖွားကဘာလို့အလောက်တောင်မှစူနေရတာလဲဒီလောက်ထိအရန်ကိုဈေးကြည့်ပြီးတော့တန်ဖိုးရှိတဲ့ခွက်ဆိုလို့ရှင်အမေကိုယ့်ဟာကိုထိမ့်သိမ်းထားတင်တာပေါ့အဖွားကိုဘာဖြစ်လို့ယူသိမ်းခိုင်းရတာလဲဒီခွက်ကိုကဲဗဇက်ကိုပိတ်ဆန်းဗဇက်ပိတ်ပြီးတော့နေရဲ့အခန်းထဲကိုနေပြန်သွားပြီးတော့စာသွားလုံနေငေါ့မများဆရာလာလုံနေသေးတယ်ပြီးတော့အမေကရောဘာဖြစ်လို့ဒီမှာရက်ပြီးတော့ကျမကိုကြည့်နေရသေးရလဲတွားတွားဒီကနေတွားဒီကနေတွားပြီးတော့ဟိုမှာတပြက်စီတွားရှူရှူပြီးတော့အိမ်တအိမ်လုံးကိုအမြန်ဆုံးတန်ရှင်းလုံလိုက်အဒီနေနေခင်မှာပဲအန်ဂျလီနဲ့တွေ့ဖို့ဆိုပြီးတော့အန်ဂျလီရဲ့တငယ်ချင်းတယောက်ကလည်းအိမ်ကိုရောက်ရှိလာခဲ့ပါတယ်ကဲဘလို့လဲအန်ဂျလီရေအရာအလုံးအဆင်ပြေရလားနေရဲ့အိမ်ကရောအဆင်ပြေနေတယ်မဟုတ်ဘူးလားမေးမနေတော့နဲ့တငယ်ချင်းရေဘာတခုမှအဆင်မပြေဘူးဘာကိုအဆင်ပြေရမှာလဲဒီဖွားကြီးကတော်တော်လေးကိုစိတ်ပြက်စရာကောင်းနေငါ့ကိုတော်တော်လေးစိတ်ပြက်အောင်လှုပ်ထားတယ်လေဘာလို့တခုမှကောင်းကောင်းမလုပ်တာပါငါပဲအရာအလုံးကိုလိုက်ကြည့်ရတယ်လိုက်စစ်စင်ရတယ်လိုက်လုံနေရတယ်အိမ်မနေရတာတော်တော်လေးကိုပင်ပန်းနေပြီစားမယ်တောက်ရမယ့်အချိန်ကြောက်လို့ရှင်တော့သူ့ရဲ့ခန္ဓာကိုယ်ကအများကြီးစားလို့ဝင်နေအလုံးလုံးရမယ့်အချိန်ဆိုလို့ရှင်ဘာတခုမှကောင်းကောင်းမလုပ်သူမလုံနိုင်တော့ဘူးလေအဲ့ဒါနဲ့များနေဘာဖြစ်လို့သူ့ကိုဘိုးဘွားဟိတ်တာကိုမပို့လိုက်ရတာလဲဘာလုံးမှလည်းကောင်းကောင်းမလုပ်ဘူးဆိုတော့နင်းတို့အကျိုးမရှိပါဘူးအစိုးရကသူ့ရဲ့တာဝန်တွေအကုန်လုံးကိုယူဖို့အတွက်အဆင်သင့်ပဲလေဒီတော့အစိုးရကိုယ်တိုင်တာဝန်ယူပေးနေမှာတော့ငါတို့ကဒီဘေးဒုက္ခတွေကိုဘာဖြစ်လို့အိမ်မှာခေါ်တင်ထားရအောင်ပါလဲအန်ဂျလီကလည်းသူတကယ်ချင်းပြောတဲ့စကားကိုလုံးဝကိုနားရဲဝင်သွားခဲ့ပါတယ်ပြီးတော့သူကလည်းဒီလိုလုပ်မယ်ဆိုပြီးတော့ဆုံးဖြတ်ချက်ချထားခဲ့ပါတယ်တယောက်ကြာကရန်ညနေခင်းရုံကနေအိမ်ကိုပြန်လာခဲ့တဲ့အချိန်မှာသူကလည်းဒီကိစ္စတွေအလုံးကိုပြောပြခဲ့ပါတယ်မင်းယူနေလားမင်းဒါဘာတွေပြောနေရလဲဒီအသက်အရွယ်ကြီးမကအမေကိုအိမ်ကနေမောင်းထုတ်ပြီးတော့ဘိုးဘွားဟိတကိုသွားပြီးတော့ပို့ထားရမယ်ဟုတ်လားမင်းဒါဘယ်လိုမျိုးပြောထွက်ရတာလဲဒါဆိုလို့ရှင်လည်းရှင်ကိုယ်တိုင်ပဲဆုံးဖြတ်ချက်ချထားလိုက်ပါဒီအိမ်မှာရှင်ရှင်ရဲ့အမေကိုထားခြင်းလားဒါမှမဟုတ်ကျမနေရမလားတခုပဲပြောမင်းကလည်းကွာဘာလို့ဒီလိုမျိုးတွေပြောနေရတာလဲငါတို့သားလေးရာဂျူကရောရာဂျူကသူ့အဖွားမရှိဘဲနဲ့တယောက်တည်းနေနိုင်ပါတယ်လားအိမ်မှာအမေကရောအမေကလည်းရာဂျူနဲ့ပဲအတူတူငငယ်လေးကလေးကတူတူနေကြတာဆိုတော့အမေရာဂျူမရှိဘဲနဲ့နေနိုင်ပါမလားဒါကိုလည်းအမေနဲ့လည်းတော့ထည့်ပြီးတော့စဉ်းစားပေးစမ်းပါဦး။ကျမတို့ရာဂျူကအခုမှခလေးပဲရှိသေးတယ်။သူအချိန်တက်လို့ရှင်အရာအလုံးကိုနားလည်သွားလိမ့်မယ်။အဲဒီအတွက်အလောက်တော်မှရှင်စိတ်ပူနေစရာအကြောင်းမရှိပါဘူး။စိတ်ပူမနေနဲ့။ပြီးတော့ရှင်ရဲ့အမေအကြောင်းကိုပြောပြရမယ်ဆိုလို့ရှင်လည်းသူ့ရဲ့အသက်အရွယ်နဲ့တူတဲ့သူတွေကြားမှာနေမယ်ဆိုလို့ရှင်တော့သူပျော်ပျော်ရွှင်ရွှင်နေထိုင်ရလိမ့်မယ်။ကရန်ကလည်းအိမ်ကိုပြန်လာတဲ့အခါတိုင်းအိမ်မှာဖြစ်နေတဲ့ပြဿနာတွေကြောင့်တော်တော်လေးကိုစိတ်ရှုံနေခဲ့ပါတယ်။ဒီလိုနဲ့နောက်ဆုံးမှာတော့သူ့ရဲ့မိန်းမအန်ဂျလီဖြစ်စေခြင်းနေခဲ့တဲ့အတိုင်းပဲအရာအလုံးကလည်းဖြစ်သွားခဲ့ပါတယ်။ဒုရဂဝတီကိုသူ့သားကရန်ကိုရိုင်းကပဲဘိုးဘွားရိတ်သားကိုလိုက်ပြီးတော့ပို့ပေးခဲ့ပါတယ်။အ
အရင်နဲ့ညကိုရောက်သွားတဲ့အချိန်မှာတော့ကဲလာတားလိုက်တာကျူရဲ့သွားကြမယ်အမေတို့ထမင်းသွားစားကြတာပေါ့မစားချင်ဘူးမစားချင်ဘူးတားပါထမင်းမစားချင်ပါဘူးအရင်ဆုံးအဖွားကိုခေါ်ပြီးအဖွားလာတော့မှတားအဖွားနဲ့အတူတူထမင်းသွားစားမယ်တားလေးရေဒီလိုမျိုးကြီးမကြပါနဲ့အဖေတို့ပြောတဲ့စကားကိုနားထောင်လာထမင်းသွားစားကြမယ်အခုအဖွားနေတဲ့နေရာကအဖွားအတွက်အရန်ကိုကောင်းတယ်ပြီးတော့အဖွားကအဲ့ဒီမှာနေရတာတော်တော်လေးကိုပြောရွှေနေတယ်။အာမဖြစ်နိုင်ပါဘူးအဖေနဲ့မေရလည်းဒါကလုံးဝမဖြစ်နိုင်ဘူး။သားတော်မှာအဖွားမရှိဘဲနဲ့မပြောရွှင်ပါဘူးဆိုနေမှအဖွားကသားမရှိဘဲနဲ့ဘလို့လုပ်ပြီးတော့ပျော်ပျော်ရွှင်ရွှင်နေထိုင်နိုင်မှာလဲ။တစ်ဖက်မှာဘိုးဘွားရဲ့သားမတော်တူတကဝတီကလည်းတော်တော်လေးအခြေအနေဆိုးသွားနေခဲ့ပါရဲ့။သူကလည်းသူရဲ့မိလေတာဂျိုးကိုပဲအရန်ကိုတရိယာနေခဲ့တာပေါ့။အိုဖျားသခင်ကျမရဲ့ဘဝမှာဒီလိုနေရတွေကိုပဲကြည့်ဖို့အတွက်ကြံတော့တာလား။ငါကဂရိုသမီးအနေနဲ့အဲ့ဒီအိမ်ကိုရှောက်သွားခဲ့တာအဲ့ဒီအိမ်ကိုဒီလောက်တောင်မှကောင်းမွန်သွားအောင်လုံငါလုပ်ပေးခဲ့တယ်အခုအဲ့ဒီအိမ်မှာပဲငါအတွက်နေရာမရှိတော့ဘူးနောက်နေ့ရောက်သွားတဲ့အချိန်မှာတော့ကြောင်းမှဖြစ်ပါတယ်ဘလို့ဖြစ်တာလဲဒါကျူရဲ့အရာအလုံးအစဉ်ပြည့်ရဲ့လားအခုဒီလောက်မင်းကိုကြည့်လိုက်လို့ရှင်အမြဲတမ်းစိတ်ညစ်နေတဲ့ပုံစံနဲ့မင်းအခုဒီလောက်ငါတို့နဲ့လည်းအတူတူလာပြီးတော့မစော့တော့ဘူးနော်ဘာတွေဖြစ်နေရလဲတကယ်ချင်းရေတကယ်ချင်းရေငါလည်းမင်းကိုဘလို့ပြောပြရမလဲငါအဖွာမရှိတော့တဲ့အချိန်ကစပြီးတော့ငါဘာလို့လို့ဘာတခုမှစိတ်မပါတော့ဘူးနီလန်တစ်ခုခုလောက်ပေးစမ်းပါအောင်ကွာ။ငါနီလန်တစ်ခုတီးကျင်တဲ့အဖွားအိမ်ကိုပြောင်းလာဖို့အတွက်နီလန်တစ်ခုပေါ့။မင်းရဲ့အဖွားကိုအိမ်ပြန်လာအောင်လို့နီးတနည်းနဲ့တော့လုပ်လို့ရတယ်။အဲ့ဒါကတော့မင်းရဲ့အဖွားအိမ်ပြန်လာပါစေဆိုပြီးတော့မင်းရဲ့အဖိုးကိုပြောခိုင်းမှရမယ်။ဟာမင်းရလေကွာဘလို့စကားတွေပြောနေရလဲ။ငါအဖိုးငါကိုယ်တိုင်တောင်မှတွေ့ဘူးတာမဟုတ်ဘူးလေ။အဲ့ဒီတော့ငါရဲ့အမေကိုတွေ့အောင်လို့ငါဘလို့မျိုးလုပ်ပေးရမှာလဲ။ငါရဲ့အဖေကအနုပညာရှင်တယောက်လေ။ဒါရီအားလုံးကိုငါအဖေကောင်းကောင်းလုပ်တတ်တာပေါ့။အဲ့ဒါကြောင့်မင်းတို့အဖိုးပုံစံဖြစ်အောင်လို့ငါရဲ့အဖေကလုပ်ပေးလိမ့်မယ်။ပြီးတော့လို့ရှင်တော့မင်းရဲ့အဖေနဲ့အမေကို၆လန့်ခိုင်းရမယ်အဲ့ဒီခါကြလို့ရှင်တော့မင်းရဲ့အဖေအမေနှစ်ယောက်စလုံးကမင်းအဖွားကိုပြန်ပြီးတော့အိမ်ကိုခေါ်လာရမှာပဲအမေတင့်အကြံအညာကိုရာသွားတဲ့အချိန်မှာရာဂျူးကလည်းစိတ်ထဲမှာတော်တော်လေးကိုပျော်ရွှင်သွားခဲ့ပါတယ်ဟုတ်ပြီဟုတ်ပြီဒါကတော့ကောင်းပါပြီဒါပေမဲ့ဒါရီအကုန်လုံးကိုငါတို့ဗတော်လောက်ရမှာလေဗတော်စပြီးတော့လုပ်လို့ရလေငါရဲ့အဖေကိုဒီနေ့ပဲပြောလိုက်မယ်လေဒီနေ့ညနေပဲအစီအစဉ်တွေအကုန်လုံးကိုစလိုက်ကြတာပေါ့ဟုတ်ပြီလားအဲ့လိုနဲ့ပဲညနေဆောင်သွားခဲ့ပါတယ်ရာဂျူးရဲ့အဖေကတော့တရင်ကြည့်နေခဲ့ပါတယ်ရာဂျူရဲ့အမေကတော့အဲ့ဒီနေရာမှာထိုင်ပြီးတော့ပဲအတီးရွက်တွေကိုလှီးနေခဲ့ပါတယ်အဲ့ဒီအချိန်မှာပဲအိမ်ထဲမှာရှိတဲ့မိတွေကမိတုံမိတုံလင်းလိုက်ပိတ်လိုက်ဖြစ်သွားခဲ့ပါတယ်ရာဂျူကလည်းချက်ချင်းနားလဲသွားခဲ့ပါတယ်ဒါရီအကုန်လုံးကသူ့ရဲ့တငယ်ချင်းအမေလှုပ်ထားတဲ့အစီအစဉ်တွေပဲဆိုတာကိုပါရုတ်တရက်ပဲအရန်ကိုကျဲလောင်းတဲ့အတန်ကြီးနဲ့အတူတူသူ့ရဲ့အခန်းထဲမှာရှိတဲ့မိလုံးကလည်းပောက်ကွဲသွားခဲ့ပါတယ်ရာဂျူရဲ့မိဘနှစ်ပါးစလုံးကလည်းတော်တော်လေးကိုစစိုးဝါကြောက်လန့်သွားခဲ့ကြပါတယ်မိလုံးကလည်းအချိန်မပြည့်နဲ့ပောက်ကွဲသွားခဲ့တဲ့အတွက်ကြောင့်မို့လို့မီလုံးရဲ့အပိုင်းစားတချို့ကကာရနီယာလက်ထဲမှာလာပြီးတော့စိုက်သွားခဲ့ပါတယ်။ရုတ်တရက်ပဲအန်ဂျလီရဲ့ထိုင်ကုန်းကလေပေါ်မှာမြောက်တက်သွားတယ်လို့မျိုးခန်းစားခဲ့ရပါတယ်။အဲဒီအချိန်မှာပဲအရေးတခုကလည်း38ကိုပေါ်ထွက်လာခဲ့ပါတယ်။အဲဒီအရေးကြီးကလည်းအန်ဂျလီရဲ့လေပေါ်မှာလွင်မျောနေတဲ့ခုံကြီးကိုကြံပြင်ပေါ်ကိုခပ်ပြင်းပြင်းလေးရိုက်ချခဲ့ပါတယ်။အဲဒီအချိန်မှာအန်ဂျလီကလည်းခါရီမှာတတော်လေးကိုနားကျင်ခန်းစားရမှုဝေဒနာတခုကိုခန်းစားခဲ့ရပါတယ်။သူမအရန်ကိုနားကျင်ပြီးတော့အော်ဟေးညှဉ်းညူနေခဲ့ပါတယ်။ဘယ်သူလဲဘယ်သူကြီးလဲခမရဘသူလဲအလောက်ထိအမြန်မေးသွားရခဲ့တလားသားလေးရဲ့အဖေလားအဖေဟာဟုတ်တယ်ငါပဲမင်းရဲ့အဖေပဲဒီခဏကိုကနေပြီးတော့ငါလွမြောက်သွားခဲ့တာနှစ်ပေါင်းများစွာကြာမြင့်နေခဲ့ပြီအချိန်တတော်လေးကိုကြာမြင့်နေခဲ့ပြီဒါပေမဲ့အခုထိငါရဲ့ဝိညာဉ်ကတော့ငါရဲ့မိသားစုဝင်တွေနားမှာရှိနေတုံးပဲဒီနေ့ဒီအိမ်မှာဒီလောက်ထိကြီးမားတဲ့မကောင်းမှုကျူးလွန်တာကိုတွေ့လိုက်ရတော့ငါရဲ့ဝိညာဉ်ကလည်းတတော်လေးကိုခံစားခဲ့ရတယ်အဲ့ဒီအချိန်မှာပဲဝိညာဉ်ကလည်းအတန်တွေထွက်ပေါ်လာခဲ့ပြီးတော့အန်ဂျလီနဲ့ကရန်တို့နှစ်ယောက်စုံကိုကြိုးရင်းနဲ့ချီနှောင်ထားခဲ့ပါတယ်။ဘာလဲဘာအပြစ်လဲဘလို့အပြစ်မျိုးလဲဘလို့အပြစ်မျိုးရမှာလဲမင်းနဲ့မင်းမိမနှစ်ယောက်စုံလောက်ခဲ့တဲ့အပြစ်တွေပဲပေါ့မင်းပေါ့ကိုအလောက်ကောင်းခဲ့တဲ့အမျိုးသမီးကိုမင်းကဘလို့ဖြစ်ပြီးတော့ဒီလိုလှုပ်ရှက်ကြလဲဒီလောက်ထိကောင်းမွန်တဲ့အမျိုးသမီးမိခင်အရင်တောင်မှမင်းပေါ့ကိုအလောက်ထိကောင်းမွန်ပေးမလားမကောင်းမွန်ပေးဘူးလားဆိုတာကိုမသိနိုင်ဘူးငါ့ရဲ့သူတကားကမင်းကိုအလောက်တောင်မှကြည်ရှုစောက်ရှောက်ပေးခဲ့တယ်ပြုစုပြောထောင်ပေးခဲ့တယ်ငါ့ရဲ့မိမကတော့မိခင်မြတ်တာမင်းကိုအပြေဝပေးခဲ့တယ်သူကကဘာပေါ်မှာရှိတဲ့မိခင်တွေအားလုံးရဲ့စံပြမိခင်ပဲအလောက်ထီကောင်းတဲ့အမျိုးသမီးအလောက်ထီကောင်းခဲ့တဲ့အမေတယောက်ကိုမင်းကဒီလိုမျိုးပြန်ပြီးတော့လှုပ်ခဲ့တယ်မင်းသူ့ကိုဘဘိတ်တာကိုပို့ခဲ့တယ်ဟုတ်လားဒီအိမ်ကမင်းရဲ့အိမ်မင်းပိုင်တယ်ဆိုလို့ရှိရင်ဒီအိမ်ကိုငါ့ရဲ့မိမဖြစ်တဲ့သူတကားကလည်းအများကြီးပိုင်တယ်ဒီအိမ်ကသူမနဲ့အများကြီးသက်ဆိုင်တယ်ဒီပုံစံအတိုင်းဆိုရင်တော့မဖြစ်သေးဘူးငါ့ရဲ့မိလေးကိုလည်းငါဒီအိမ်ကနေပြီးတော့အမြန်ဆုံးခေါ်သွားမှာဖြစ်မယ်မင်းတို့နဲ့ပဲအတူတူနေနေမယ်ဆိုရင်ဒီကလေးကလည်းမင်းတို့ပုံစံအတိုင်းပဲသူ့ရဲ့နှလုံးသားကလည်းကြောက်ခဲလို့ဖြစ်သွားလိမ့်မယ်။မ
မလုပ်ပါနဲ့မလုပ်ပါနဲ့အဲ့လိုမျိုးတော့မလုပ်ပါနဲ့ကျမရဲ့ကလေးကိုတော့မခေါ်သွားပါနဲ့ကျမရဲ့ဝေးရကိုကျမရဲ့ကလေးလေးကိုမခေါ်သွားပါနဲ့ကျမသားလေးမရှိဘူးဆိုလို့ရှင်ကျမဘလို့နေရမှာလဲသူမရှိဘဲနဲ့ကျမလုံးဝမနေနိုင်ဘူးဘလို့ဖြစ်တာလဲမင်းရဲ့ကလေးနဲ့ပတ်သက်တော့မင်းကတတော်လေးကိုရင်တုံနေခဲ့တယ်ဟုတ်လားမင်းကလေးကိုကြတော့မင်းရဲ့ခွဲပြီးတော့မနေနိုင်ဘူးဒါတော့မှမင်းကငါရဲ့ဒုက္ခနဲ့သူ့ရဲ့သားလေးကိုဘာဖြစ်လို့ခွဲပြီးတော့ထားခဲ့ရတာလဲအဲ့ဒီအတွက်ကရောမင်းဘလို့ပြန်ပြီးတော့ဒီအပြစ်တွေအကုန်လုံးကိုပြန်ပေးဆက်မှာလဲမင်းကမိခင်တယောက်ဖြစ်ခဲ့တာတော့မှနောက်ထပ်အမေတယောက်ရဲ့ခံစားချက်ကိုနားမလည်ပေးခဲ့ဘူးအခုချက်ချင်းမင်းတို့ရဲ့အပြစ်တွေအကုန်လုံးကိုပြန်ပြီးတော့ဆေးကြောသွားအခုချက်ချင်းမင်းဒီကနေသွားသွားပြီးတော့ငါ့ရဲ့မိန်းမဒုက္ခကိုဒီနေရာကိုပြန်ပြီးတော့ခေါ်လာခဲ့ပြီးလို့ရှိရင်ငါမင်းတို့အားလုံးကိုတခါတည်းအခုပြောသွားလိုက်မယ်နော်ဒါကမင်းတို့အားလုံးငါအခုသတိပေးနေရပဲငါ့ရဲ့ဒုက္ခမင်းတို့ကြောင့်ထပ်ပြီးတော့တစ်ခုခုစိတ်ဆင်းရဲရမယ်ဆိုလို့ရှိရင်တော့လုံးဝငါ့အဆိုးမဆိုးနဲ့ငါမင်းတို့အားလုံးကိုဘယ်တော့မှခွင့်လွှတ်မှာမဟုတ်ဘူးကြားလားအရင်နောက်မှာတော့ကရန်နဲ့အန်ဂျယ်လီတို့နှစ်ယောက်စုံရဲ့ခနာကိုပေါ်မှာခြိထားတဲ့ကြိုးတွေအကုန်လုံးကလည်းပြေးကျသွားခဲ့ပါတယ်။နှစ်ယောက်စုံကလည်းအရန်ကိုကြောက်လန့်နေခဲ့ကြပါတယ်။ဒီနောက်မှာနှစ်ယောက်စုံကအိမ်တဲကနေပြေးထွက်သွားပြီးတော့သူရဲ့အမေရခမဖြစ်တဲ့ဒုရဂါဒေဝီကိုခေါ်ဖို့အတွက်သွားခဲ့ကြပါတယ်။တစ်ဖက်မှာရာဂျူကလည်းအရန်ကိုပျော်ရွှင်သွားခဲ့ပါတယ်။သူရဲ့တငယ်ချင်းကိုလည်းစိတ်ထဲကနေကျေးဇူးတွေတင်နေခဲ့ပြီးတော့သူတငယ်ချင်းကိုချက်ချင်းပဲသူဖုန်းခေါ်လိုက်ပါတယ်။ဟယ်လိုအမေတီအမေလားအေးကွာငါကျေးဇူးအများကြီးတင်ပါတယ်မင်းရဲ့အဖေကတကယ်အယံကိုတော်တာပဲတကယ်အယံကိုခက်ခဲပြီးတော့အံ့ဩစရာကောင်းတဲ့အလုပ်ကိုသူလုပ်ပေးခဲ့တယ်ငါ့ရဲ့မိဘတွေကတတော်လေးကိုကြောက်လန့်သွားကြတယ်ဆိုတာကိုမင်းသိရဲ့လားအခုသူတို့တတော်လေးကိုကြောက်လန့်ပြီးတော့ငါ့ရဲ့အဖွားကိုသွားခေါ်နေကြပြီမင်းဖေလုပ်ပေးသွားတဲ့အလုပ်ကတကယ်အယံကိုအံ့ဩစရာကောင်းတာပဲငါတကယ်အများကြီးကိုကျေးဇူးတင်ပါတယ်ကွာအခုအဖေနဲ့မေနှစ်ယောက်စုံကအဖွားကိုအိမ်ကိုပြန်ခေါ်လာတော့မယ်ကွာသိရဲ့လားမင်းသိရဲ့လားငါ့ရဲ့အဖွားနောက်ဆုံးတော့ငါနဲ့အတူတူပြန်နေလို့ရပြီအိမ်ကိုပြန်လာတော့မယ်ဟာတကယ်ချင်းရင်မင်းအခုဒါဘာတွေပြောနေရလဲငါတို့ဘာမှမလုပ်ရသေးဘူးလေအခုမှငါ့ရဲ့အဖေကအိမ်မှာပဲရှိသေးတယ်သူအရာအားလုံးကိုပြင်ဆင်နေတော့ပဲရှိသေးတယ်ငါအခုမှဒီအကြောင်းတွေကိုငါ့အဖေကိုပြောလို့ပြီးတာဘာပြောတယ်မင်းဒါဘာတွေပြောနေရလဲဒါဆိုလို့ရှိရင်အခုနောက်တော့ငါတို့စီကိုရောက်လာခဲ့တာကဘာတူကြီးလဲဒီအဖြစ်အပျက်တွေအကုန်လုံးကရောဘလို့ဖြစ်သွားခဲ့တာလဲဟာဒါဆိုလို့ရှိရင်တကယ်ချင်းရေငါတို့ကစီစဉ်ထားတာဆိုပေမဲ့မင်းအဖိုးအမှန်တကယ်များမင်းတို့စီကိုရောက်လာတာများလားမသိဘူးနော်အဲ့ဒီအချိန်မှာပဲဒါဂျူကလည်းဖုန်းကိုချလိုက်ပါတော့တယ်သူတယောက်တည်းအချိန်အကြာကြီးတွေးနေခဲ့ပါတယ်ပြီးသွားတဲ့အချိန်မှာတော့သူကလည်းအရာအားလုံးကိုသိရှိသဘောပေါက်နားလည်သွားခဲ့ပါတော့တယ်သူအဖွားဖြစ်သူကတတော်လေးကိုစိတ်ပင်ပန်းပြီးတော့စိတ်ဆင်းရဲနေခဲ့တဲ့အတွက်ကြောင့်မို့လို့သူ့ရဲ့အဖိုးကလုံးဝမကြည်ရက်ခဲ့တာပဲဖြစ်ပါတယ်ပြီးတော့နဲ့သူရဲ့ဝိညာဉ်ကလည်းသူရဲ့မိမဒုဂါဝတိကိုတရားများတမှုပေးဖို့အတွက်ဒီနေရာကိုရှောက်လာခဲ့ရပဲဖြစ်ပါတယ်။အရင်နောက်မှာတော့တရားများတမှုကိုရရှိအောင်လည်းလုပ်ပေးသွားခဲ့ပါတယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ကျမတို့ရဲ့ channel လေးကို like လုပ်ပြီး subscribe လုပ်ပေးခဲ့ပါအောင်နော်။